Rusio, Naranasatonkune, Mella Ambine de Remiago, Tinse Pema Pibare. Drenu Remaro, Amimati Lenne Kainte Poema, Let how my wimpy be cling it uabawe. Nau Tikaidaya Yashiris Redre. Mutisiaro, U Barana Kidra, Anima Zabana Buego, Ludu, Taune Chilayo, Pumiores Redre. My wima cling it u, Miao Akai Kayara Jong, Daya Pintanis Redre. Nambodrani, Chow Bean Dizzy, Lancho, Tang Mobido, Nau Tikaidaya Yashiris Redre, Pibare. တံပီနဲ့တမဟာငါစစ်ဒေတာမုံဟော်မျိုးနဲ့နောင်လုံးအုပ်စုနောင်ဝဲကြီးရွာမှာဖျားထေးတင်ပွဲအတွင်းအမိမတိလက်နဲ့ကင်လူတစုကလက်ထောက်မိုင်းနှလုံးဝင်ပြစ်ပြီးတော့ပွဲရောက်လာသူနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဖြစ်စဉ်ကတော့ဖေဖော်ဝါရီလ27ရက်ညစနေနေ့အချိန်မှာလက်နက်ကင်လူတစုကလက်ထောက်မိုင်းနှလုံးပွဲတဲကိုဝင်ပြစ်ပြီးတော့ပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်အဲ့ဒီပောက်က
ရွာကအသက်28အရွယ်မိုင်းအိုင်လာတို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒီကိစ္စကို PSLF TNA မုံဟော်မြို့နယ်အုပ်ချုပ်ရေးဌာနကတရားခဏ်ကိုလိုက်လံစုံစမ်းနေတယ်လို့သိရပါတယ်။တအားပြင်းနဲ့တမန်နှစ်စစ်ဒေသနန်းဆန်ခရိုင်နန်းဆန်မြို့နယ်မြို့တစ်ကျေးရွာအုပ်စုမှာဘဝနဲ့ထံပြန်လည်တော်မူသွားပြီဖြစ်တဲ့ဆရာတော်ဥပဒနာကေတရရဲ့အနိမဇာပနာပွဲကိုဖေဖော်ဝါရီလ26ရက်ကနေ28ရက်နေ့ထိကျင်းပပြုလုပ်ခဲ့ပြီးတော့အဲ့ဒီအနိမဇာပနာပွဲကိုလူဦးရေတောင်းတဲ့ချီလာရောက်ဖူးမြော်ခဲ့ကြပါတယ်။အနိမဇာပနာပွဲကိုတအန်းဒေသအတွင်းကမြို့နယ်တွေဖြစ်တဲ့နန်းဆန်ကြောင်မဲမန်တုံမိုးကုတ်ကတအန်းလူမျိုးတွေနဲ့အခြားတိုင်းရင်းသားပေါင်းစုံတက်ရောက်ခဲ့ပြီးတော့စီကားတိုက်မြိုက်စွာကျင်းပပြုလုပ်ခဲ့ပါတယ်။ဒါအပြင်ဆရာတော်ရဲ့အနိမဇာပနာရေဆက်ချပွဲကို PSLF TNA ထိပ်ပိုင်းခေါင်းဆောင်တွေနဲ့ဌာနအသီးသီးကဌာနမှူးတွေတက်ရောက်ခဲ့ပါတယ်။ဆရာတော်ဥပရဏကေတရရဲ့အနိမဇာပနာပွဲရဲ့ညပိုင်းအစီအစဉ်တွေမှာလည်းတအန်းဒေတာအသီးသီးမှရှိတဲ့တအန်းလူမျိုးတွေနဲ့အခြားတိုင်းရင်းသားလူမျိုးတွေရဲ့ရိုးရာအကအလှတွေနဲ့ကပြဖြောပြခဲ့ကြပါတယ်။ဒါ့အပြင်တအန်းနာမည်ကြီးအနုပညာရှင်အစိုးရတချို့လည်းအနိမဇာပနာပွဲကိုတက်ရောက်ဖြောပြပေးခဲ့ကြပါတယ်။အဲ့ဒီနောက်ဆုံးရက်ဖေဖော်ဝါရီလ28ရက်နေ့မှာတော့အောင်ပါလီမဲဖောက်တဲ့အစီအစဉ်တွေပြုလုပ်ပေးခဲ့ကြပါတယ်။အဲ့ဒီအောင်ပါလီကန်ဆာမဲမှာစူကြီးဖြစ်တဲ့ကားနှစ်စီးစံငယ်၅စီးလက်တော့ကွန်ပျူတာတစ်လုံးနဲ့အခြားစုမဲပေါင်း62မျိုးကိုထည့်သွင်းခဲ့ပါတယ်။အဲ့ဒီအထက်ကဒုတိယစူကြီးဖြစ်တဲ့ကန်နာကားတစ်စီးကိုတော့မူဆယ်မြို့နယ်အောက်နမဟွယ်ကျေးရွာမှာနေထိုင်တဲ့ဦးကျော်မြင့်ကမဲပေါက်ခဲ့ပြီးတော့အခြားစုမဲတွေကိုလည်းမြို့နယ်အသီးသီးကဒေသခံတွေရရှိခဲ့ပါတယ်။ဆရာတော်ဥပရဏကေတရရဲ့တက်တော်က62နှစ်ရှိပြီးတော့ဝါတော်ကတော့82ဝါနဲ့လွန်ခဲ့တဲ့နှစ်နှစ်ကတည်းကဘဝနဲ့ထံပြန်လွန်တော်မူသွားခဲ့ပြီးတော့ဆရာတော်ရဲ့ရုပ်ကလေးကိုနှစ်နှစ်ကြာထားရှိဖူးမြော်ခဲ့ကြပါတယ်တန်ပြင်းနဲ့တက်မာတစ်စစ်တေတာနမ်ခမ်းမြို့နယ်မိုင်းဝီကျေးရွာမှာရှိတဲ့ဘုံကြီးကျောင်းမှာနေထိုင်တဲ့ကလေးငယ်တဦးအမြောက်အကိုက်ခံရပြီးတော့ပြင်းထန်တဲ့ဒဏ်ရာရရှိခဲ့ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ22ရက်နေ့ကမိုင်းဝီဘုံကြီးကျောင်းမှာမွေးထားတဲ့မြောက်နဲ့စော်ကစားရာကနေကိုက်မိရာကအဲ့ဒီကလေးရဲ့လက်နှစ်ဖက်စလုံးပြင်းထန်တဲ့ဒဏ်ရာရရှိခဲ့ပြီးတော့ဆေးဝါးကုသဖို့အခက်အခဲရှိနေပါတယ်။မြောက်ကိုက်ခံရတဲ့ကလေးဟာမိုင်းအိုက်လူအသက်10နှစ်ဖြစ်တဲ့အလျောက်မိဘမဲ့ကလေးတစ်ယောက်လည်းဖြစ်ပါတယ်။ဒါကိုဆရာတော်ဖခင်များကခေါ်ယူကြွေးမွေးဆောင်ရှောက်ခဲ့တာပါအဲ့ဒီကလေးငယ်ကိုနမ်ခမ်းမူဆယ်နဲ့လာရှိုးဆေးရုံမှာအစဉ်အဆက်ကိုတာခဲ့ပေမဲ့မနိုင်တာကြောင့်မန္တလေးဆေးရုံကိုပို့ဆောင်ခဲ့ရပါတယ်တောင်ပြင်းနဲ့တက်မာတစ်စစ်တေတာပြည်တော်စုလမ်းမပေါ်မှာရှိတဲ့နမ်ဘော်တရာအနိကဂုံအစင်းမှာ6ဘင်းရင်တစီလမ်းချော်တိမ်ပေါက်ခဲ့ပါတယ်ဖေဖော်ဝါရီလ28ရက်နေ့မနေ့9နာရီအချိန်မှာဘူးခွန်တွေတင်ဆောင်လာတဲ့6ဘင်းရင်တစီဟာမိုးပြင်းထန်စွာရာသွန်းတဲ့အတွက်ကြောင့်မို့လို့နမ်ဘော်တရာဂုံအစင်းမှာလမ်းချော်ပြီးကြောက်တဲ့ကိုပြုတ်ချသွားခဲ့ပါတယ်အဲ့ဒီမော်တော်ယာဉ်တိမ်မောက်မှုကြောင့်ကပ်ပေါ်မှာလိုက်ပါလာတဲ့အမျိုးသားတဦးနဲ့အမျိုးသမီးတဦးနှုတ်ခမ်းနဲ့ဥကောင်းတွေမှာဒဏ်ရာရရှိခဲ့ပါတယ်။သူတို့ရရှိခဲ့တဲ့ဒဏ်ရာဟာမစိုးရင်ရတဲ့အခြေအနေနဲ့မူဆေဆေးရုံကိုပါရမီရှင်လူမှုကွန်ရီအသင်းကနေပို့ဆောင်ပေးခဲ့ပါတယ်။အဲ့ဒီနမ်ပေါ်တရာဂုံအစင်းမှာရင်မကြာခဏတိမ်မောက်လေးရှိပြီးတော့ဖရီဖိုင်လာ18ရက်နေ့ကလည်းတွဲကားတစ်စီးတိမ်မောက်ပြီးတော့မှလူတဦးသေဆုံးသွားခဲ့ပါတယ်။ကျွန်တော်ကတော့မိုင်းအိမ်လငန်းပါဒီသတင်းတွေကိုတော့တအားပြင်းနယ်လူမြောက်နယ်မြေတနေရာကနေထုတ်လွှင့်တင်ဆက်ခဲ့တာပါ